လုံးမင်္ဂလာပါဒီနေ့ visa ကတော့လက်ရှိဒီ KPU လို့ခေါ်တဲ့ Kasambandi University ကိုကိုလက်ရှိရောက်နေပါတယ်ဒီ University မှာအခုပေါ့နော် visa ဒီ video ထဲမှာဘယ် major တွေတက်လို့ရမယ်နောက် University ရဲ့ campus ပေါ့နော်နောက် University မှာဆိုရင်ဘယ်လိုမျိုးတွေရှိရဆိုတာကိုပြပြပေးသွားပါမယ်အဲ့တော့ဒီ video လေးကိုကြည့်ပေးကြပါဦးကစံပန်နဲ့ University မှာဆိုရင်မြန်မာကျောင်းသူကျောင်းသားတွေရွေးချယ်မှုနှုန်းများပါတယ်ရှင်။ဘာလို့လဲဆိုတော့သူရဲ့ဒီကျောင်းမှာတက်လို့ရတဲ့ major တွေကပေါ့နော်ပြောရမယ်ဆိုရင် business လည်းရှိမယ် IT ဘိုင်းလည်းရှိမယ် civil engineering ဘိုင်းလည်းရှိမယ်ပေါ့နော်။နောက် English for communication လို့ major တွေလည်းရှိတယ် Thai language major လည်းရှိတယ်။အဲ့လိုမျိုး major ရွေးချယ်မှုနှုန်းများတဲ့အပြင်ကျောင်းစရိတ်ကလည်း major ပေါ်မှာမူတည်ပြီးတော့ဘတ်9000ခွဲပေါ့နော်။တစ်နှစ်စာကဘတ်9000ခွဲဘတ်10000 8000ခွဲတချို့ major တွေဆိုရင်တော့13000လောက်ရှိပါတယ်ရှင်ဥပမာဒီ hotel and restaurant major လိုမျိုး aviation major လိုမျိုးရှင်တော့ဘတ်တသိန်းကျော်ပေါ့เนาะတစ်နှစ်လုံးစာဟုတ်ပေါ့ဘာပဲဖြစ်ခြားကျောင်းနေတဲ့ရှင်ရခြားကျောင်းနေမှာက semester တစ်ခုကိုဘတ်တသိန်းလောက်သွင်းရတာတက်ဆိုင်တော့ဒီကျောင်းကတက်တယ်လို့ပြောလို့ရတယ်ပေါ့เนาะနောက်ကျောင်းမှာကအဆောင်ပေးတဲ့နေရာမှာလည်း2ယောက်ခန်းနေရတယ်ပေါ့เนาะ2ယောက်ခန်းကိုတစ်ယောက်ကိုဘတ်1300လောက်ပဲကျတော့တယ်ရှင်ဘတ်1300ဆိုပေမဲ့ကိုကရေဘိုးမီဘိုးတော့ကိုနေတလောက်တော့ထပ်ပြီးတော့ပေးရတယ်ပေါ့เนาะဒါလေးတော့ရှိပါတယ်ဒါကြောင့်မလို့မြန်မာကျောင်းသူကျောင်းသားတွေကဒီကျောင်းကိုရွေးချယ်မှုနှုန်းများတယ်။ဒါအပြင်ဒီကျောင်းကအခု October 28မှာစပြီးတော့ဖွင့်မယ်ပေါ့နော်။ဒီအတွက်အခုလျှောက်ထားလို့ရနေပါပြီ။ဒီကျောင်းကိုလျှောက်ထားမယ်ဆိုရင်တော့ Freezer Sharing Freezer Education ဖြစ်တဲ့ဒီ page တွေမှာလာပြီးတော့ပြောလို့ရပါတယ်။ဘာ service fee မှပေးစရာမလိုပါဘူးရှင့်။ဒီကျောင်းကိုကျောင်းလျှောက်ထားမှုအပြင်ကျောင်းမှာလိုက်ပြီးတော့ register လုပ်ပေးတာ student ID card လုပ်ပေးတာအစအကုန်လုံးဒီ service ထဲမှာပါပါတယ်ရှင့်။ဒါဆိုရင်တော့ဒီကျောင်းကိုစိတ်ဝင်စားရဆိုရင် Freezer Group page မှာအသေးစိတ်လာရောက်ပြီးတော့မြင်မြန်လို့ရပါတယ်အခုလိုမျိုး video လေးကိုကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်